င်္ဂလာပါရှင် Radio Veritas Asia အာရှသမားတရားတံလွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တံလွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတံလွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မေလာ၃ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့မြင်းညံမြို့မှာမအေးအေးဆိုရင်မြင်းညံမြို့မှာပဲဆန်းဆန်းထွေးမော်လမြိုင်မြို့မှာဖြူဝအောင်မလိုင်မြို့မှာမုံမောမြိုင်မြို့မှာကိုရံနိုင်မုံရွာမြို့မှာမတီရာဦးချင်းနှံချောင်းမှာတင်ဝင်ဝေသိန်းကျိုးကုန်းကြီးရွာမှာစတင်မျိုးလွင်အလုံးမှာကိုအလက်ဇန်ဒါချောင်းဝင်းမြို့မှာမထွေထွေခိုင်မင်းသားမမတင်တင်မမင်းသားမပဲကိုတန်စင်ပြည်သာသနာမစစ်စဲရိုစာမိုင်လာမြင်ချမ်းသာရွာမဦးသိန်းအောင်တွန်တင်းမြို့နယ်ဒဂွန်တိုင်းကျေးရွာကြီးကျော်လေးမှစင်တီတာဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့မေလ3ရက်နေ့မှာမွေးနေ့ကျရောက်တဲ့စင်တီတာခေါ်ဆန်းဆန်းရီမွေးနေ့တွေကံပေါ်လေးသာသနာကြီးကျော်လေးမှဥပေါ်လီနုကနေတောင်းဆိုလို့ပေးထားပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့မေလ3ရက်နေ့မှာ89နှစ်ပြည့်တဲ့ဖေဖေဂျက်စတင်ဦးသိန်းအောင်ကြီးမွေးနေ့တွေမုတ်ကိုမြို့နေတမီမော်နီကာချူချူထွေးမှနေတောင်းဆိုလို့ပေးထားပါတယ်ဒီကနေ့မေလ3ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ့အဖာဖခင်တခင်ရဲ့ကောင်းကြီးတော်များစားတဲ့တဘူတိုး၍ခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းစီတယ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်တည်တန်ရှင်ဘိုးဖြူတည်ဆိုထားတဲ့ခွင့်လွတ်ပါမိမိဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ
ကျောင်းဟန်အဝင်ကလေးချံအခန်းကြီးတစ်ဆယ်အခန်းငယ်တင်မာတစ်ဆယ်ခြေသူကတင်းတို့အားငါအမှန်ဆိုဒီကတိုးကြံတဲ့တို့တကားဝါမမဝင်ပဲအချာနီလန်ဖြင့်ကြော်တက်သူဒီတခုတမျှဖြစ်၏တကားပေါမဝင်တော်သူဒီကတိုးစုတို့၏တိုးတင်းဖြစ်၏တကားဆောင်တီလေတိုးတင်းအားတကားဖွင့်ပေး၏တိုးတို့ဒီသူ၏အတန်ကိုနားထောင်ကြ၏သူဒီလေမိမိ၏တိုးတို့ကိုတကောင်းစီ အမိတက်ခေါ်၍၎င်းတို့ကိုအပြင်သို့ထုတ်ဆောင်တတ်၏သူသည်မိမိ၏တိုးတို့ကိုခေါ်ထုတ်ပြေးလျှင်သူတို့၏ရှေ့မှဥဆောင်၍သွားတတ်၏တိုးတို့သည်လည်းသူ့အတန်ကိုသိသဖြင့်သူ၏နောက်သို့လိုက်ကြ၏တိုးတို့သည်စိမ့်၏နောက်သို့မလိုက်ကြ၎င်းသည်စိမ့်၏အတန်ကိုမသိကြသောကြောင့်သူ့ထံမှထွက်ပြေးကြလိမ့်မည်ဟုမိန်တော်မူ၏ယေရှုသည် ဤဥပမာကိုသူတို့အားမိန်တော်မူတော်လဲသူတို့သည်မိမိတို့အားကိုယ်တော်မိန်တော်မူသောအကြောင်းကိုနားမလည်ကြကြသို့ကြောင့်ယေရှုကသူတို့အားတဖန်မိန်တော်မူသည်မှာသင်တို့အားငါဤကံအမှန်ဆိုသည်ကငါသည်တိုးတို့ဝင်သောတကားဝါဖြစ်၏ငါထက်အလင်းဝင်ရောက်သောသူအပေါင်းတို့သည်တခုတမျှများဖြစ်ကြ၏သို့သောတိုးတို့သည်သူတို့ကိုနားမထောင်ကြငါသည်တကားဝါဖြစ်၏ငါအားဖြင့်ဝင်သောသူသည် ဘေးရန်တဲ့ကင်းလွတ်၍ဝင်ထွက်သွားလာခြင်းဖြင့်စကြက်ကိုတွေးလိမ့်မည်။တခိုးတည်းလေခိုးယူ၍တက်ဖြတ်ဖြစ်စည်းရန်လာ၏။ငါမူကားသူတို့အားအတက်ကိုရစေခြင်းငါ၎င်းထိုအတက်ကိုပို၍ကြွယ်ဝစေခြင်းငါ၎င်းလာ၏။ဤတိကယေရှုခရစ်သူတည်း၏မြတ်တော်ဧဝံဂေလိတရားတော်ပင်လေ။ ခရစ်တော်၌ချစ်ခင်လေးစားရပါသောညီကိုမောင်နှမပေါင်းတို့ဒီနေ့ပါစကာကာလရဲ့စလုထတနင်္ဂနွေနေ့ကိုကျွန်တော်တို့ရောက်ရှိလာကြပြီဖြစ်ပါတယ်ဒီစလုထတနင်္ဂနွေနေ့မှာကောင်းသောသူတွေပွဲနေ့ကိုလည်းပဲကျွန်တော်တို့တွေကျင်းပနေကြတယ်အရင်တော်ထဲမှာကျမ်းစာထဲမှာခရစ်တော်ကိုခေါ်ကြွခိုင်းနိုင်ထားတဲ့ပုံရိပ်တွေအများကြီးရှိပါတယ်ခရစ်တော်ဟာလမ်းခရီးတမန်တော်အသက် တိုးချံတကားဝဆပြည့်နွယ်ပင်စတဲ့ပုံရိပ်တွေအများကြီးရှိပါတယ်အဲ့ဒီအဲထဲမှာကျွန်တော်အကြိုက်ဆုံးပုံရိပ်ကတော့တိုးတွေကိုတည်မြဲချစ်ခင်ကတန်ဖိုးထားပြီးတော့အသက်ပါဆုံးဝတဲ့ကောင်းသောသူနေဆိုတဲ့ပုံရိပ်လေးဖြစ်ပါတယ်။ငါစီလာကြငါမင်းတို့ကိုနှစ်သိမ့်ပေးမယ်တဲ့ဒီစကားကဘယ်တော့မှအားဖြစ်စေလဲဆိုတာကျွန်တော်တို့စဉ်းစားကြည့်လို့ရပါတယ်။ဘုရားသခင်ဟာတိုးတွေကိုအဆုလိုက်အကျုံလိုက
တို့ရဲ့ဘဝတွေကိုစိတ်ဝင်စားပြီးက
ကောင်းသောသူတွေရှိနေခြင်းဟာကျွန်တော်တို့ရဲ့ဘဝတွေကိုလုံခြုံစိတ်ချမှုကိုဖြစ်စေပါတယ်ဒီကနေ့ကျွန်တော်တို့ကောင်းသောသူတွေဝယ်နေဖို့ကျင့်ပါနေတာကိုဖျားသခင်ဟာကောင်းသောသူတွေဖြစ်တယ်လို့ကျွန်တော်တို့ရရောကောင်းတဲ့သူလေးတွေဖြစ်ကြလားဆိုတာကိုစဉ်းစားထောက်ရှုကြရမှာပဲဖြစ်ပါတယ်ဒီနေ့ဖတ်ရှုရတဲ့ကျမ်းစာတွေထဲမှာသခင်ခရစ်တော်ဟာကောင်းသောသူတွေဖြစ်တယ် ကောင်းသောသူတွေရဲ့အရေးအချင်းတွေပြေဝနေတဲ့ဆိုတာကိုတွေ့ရပါတယ်။တခေစုဟာဘာကြောင့်မလို့ကောင်းသောသူတွေဖြစ်ရလဲဆိုတာအချက်၃ချက်ရှိပါတယ်။ပထမချက်အနေနဲ့ကောင်းသောသူတွေကသူ့ရဲ့တိုးတွေကိုတည်တယ်။တခင်ခရစ်တော်ရဲ့ချင်းခါတော့မဆိုရင်တိုးကြောင်းတဲ့အခါမှာတိုးကြောင်းသားတွေကအစမဲ့အပြုံလိုက်တိုးတွေကိုကြောင်းကြတယ်။ဒါပေမဲ့လို့ တိုးရင်းကတိုးရင်းကိုသူ့တိုးတကောင်ချင်းစီကိုသူတည်တယ်တိုးရင်းကလည်းတိုးရင်းကိုတည်တယ်အဲ့တော့တိုးရင်းနဲ့တိုးရဲ့ချားမှာပြောပြလို့မရတဲ့ဂျင်းဒီဆွံ့နယ်မှုဆိုတာတကယ်ရှိနေပါတယ်တိုးရင်းရှင်ဖြစ်တဲ့သခင်ခရစ်တော်ကလည်းကျွန်တော်တို့တစ်ခုချင်းစီကိုတည်တယ်ကျွန်တော်တို့ကိုနာမည်တက်ပြီးတော့ဘုရားသခင်ကတည်ပါတယ်ပြီးတော့ကျွန်တော်တို့ကိုကျွန်တော်တို့တည်တာတက်ကိုဘုရားသခင်ကတည်တယ် ကျွန်တော်တို့ရဲ့အာသာချက်တွေရောကျွန်တော်တို့ရဲ့အားနည်းချက်တွေရောကျွန်တော်တို့ရဲ့အပြစ်နာစာတွေကျွန်တော်တို့ရဲ့ရှုံးနေခြင်းတွေအားလုံးကိုဘုရားသခင်ကတည်နေတယ်ကျွန်တော်တို့ကိုတည်နေတဲ့အဆအဆုံးတည်နေတဲ့ကောင်းသောသူတွေဖြစ်ပါတယ်ဒုတိယအခြေအနေကတော့ကောင်းသောသူတွေကတိုးတွေကိုချစ်တယ်တိုးတွေကိုချစ်တဲ့နေရာမှာအဆုလိုက်အပြုံလိုက်ချစ်တာမျိုးမဟုတ်ဘဲနဲ့တကောင်ချင်းစီတကူးချင်းစီကိုချစ်တာမျိုး
ပြောင်းတဲ့ဒူးလေးကိုကြားကြအောင်ရှာတတ်ပါတယ်သူဒူးလေးအတွက်သူအတွက်ဆိုရင်ဘာမှစလုပ်မေးဖို့အစဉ်သင့်ပါပဲဒါကြောင့်မလို့ ပြားသခင်အောင်အချားချင်းရမယ်သူဘယ်သူမှမရှိတော့တဲ့အချိန်မျိုးနဲ့လူတွေကိုချစ်တာဖြစ်ပါတယ်ခင်ဗျားတို့ရောကျွန်တော်တို့ရောပြားသခင်အားချစ်တယ်ဒီချစ်ဟာဘာနဲ့မှနှိုင်းလို့မရပါဘူးပြားသခင်အားကောင်းတဲ့ဒူးရင်းတို့ကောင်းတဲ့ဒူးရင်းကဒူးရင်းကိုတူနိုင်မရအောင်အနစ်နာခံပြီးတော့မှချစ်တတ်ပါတယ်နောက်ဆုံးကောင်းတော့ကောင်းသောဒူးရင်းတစ်ယောက်ရဲ့တတိယအရင်ချင်းကတော့လိုအပ်ရင်အသက်ပါပေးဖို့ အစဉ်သင့်ရှိနေတဲ့အနစ်နာခံတဲ့စိတ်တွေပဲဖြစ်ပါတယ်သူချစ်တဲ့တိုးလေးတွေလမ်းလွဲတော်မှာဘုရားခင်ကအလိုလားအနည်းရကြောက်ရမှာတားကောင်းတွေဆွဲကောင်းမှာသူအကြောက်ဆုံးပါပဲတိုးတွေရဲ့ဘဝကုန်ကြုံမှုအတွက်အသက်နဲ့ရင်းပြီးတော့မှကာကွယ်ရဲတဲ့အမျိုးဘုရားသခင်စီမှာရှိပါတယ်တကယ်စုကအဲ့လိုတိုးလေးမျိုးဖြစ်ပါတယ်သူ့အသက်ကိုစတေးပြီးတိုးတွေကိုချစ်ကြခဲ့တယ်ကားတိုင်းပေါ်မှာအသက
တော်ဖြစ်တယ်လို့ရှင်ပေကျူးကအတိလေးပြောပြထားပါတယ်။ဟုတ်ပါတယ်ခရစ်တော်ဟာအသက်ဆုံးတဲ့အတိလောကလူသားတွေကိုချစ်တဲ့ကောင်းသောအသူတိပဲဖြစ်ပါတယ်။ဤကုမ္မန္တမအပေါင်းတို့တကယ်ခရစ်တော်မှာတူရင်းကောင်းတွေရှိရတဲ့အခြေချင်းတွေအကုန်လုံးရှိနေပါတယ်။တူရီကိုတည်တယ်၊တူရီကိုချစ်တယ်၊တူရီအတွက်အသက်ဆုံးရဲတယ်။သူဟာတူရင်းကောင်းဖြစ်တယ်လို့ကျွန်တော်တို့တွင်ကိုလည်းပဲတူရင်းကောင်းတွေဖြစ်ကြဖို့ရဲ့အတွက်ဖိတ်ခေါ်နေပါတယ်။တူရင်းကောင်းဖြစ်ဖို့ဆိုတာတကယ်တော့မလွယ်လောက်ပါဘူး။စိတ်ခေါ်မှုပြေးပါလေ။ဒီစိတ်ခေါ်ချက်ကယဟန်ဘုန်းကြီးတွေတွင်မဟုတ်ပါဘူး။လူအများကိုတောင်းဝင်ယူကြည့်ရှုစောင့်ရှောက်နေရတဲ့သူတွေတိလားရှင်တွေရောဆရာသမားတွေရောမိဘတွေရောအားလုံးဟာတူရင်းကောင်းဖြစ်ကြရမှာဖြစ်ပါတယ်။ကိုကြည့်ရှုနေတဲ့ကိုရဲ့လက်အောက်ကသူတွေကိုကိုဘလောက်ထိတည်လဲကိုဘလောက်ထိချစ်တယ်ချစ်ချင်းမြတ်တာနဲ့ကိုဘလောက်ထိသူတို့ကိုပြုစုပြီးကာကွယ်စောင့်ရှောက်ပေးနေလဲသူတို့တို့အနစ်နာခံဖို့ရောအစဉ်သင့်ပဲလားဆိုတော့ဒီမိကုန်းတွေကိုမေးနေပါတယ်ဒီမျိုးမျိုးတွေကိုဘဝနဲ့ရင်းပြီးတော့ဖြစ်နိုင်တယ်ဆိုရင်တော့သိကြပါပြီ။သင်ဟာတူရင်းကောင်းပြီးသားတဲ့သူတူရင်းကောင်းရဲ့နှလုံးသားရှိတဲ့သူဖြစ်ပါတယ်။ဖျားသခင်ရဲ့ကောင်းသောတူရင်းမွေးတွေကိုဒီနေ့ချင်းပါနေကြတဲ့အရောက်ဖ
ပြာတိဟံကောင်းသောသူတွေဖြစ်သလိုကျွန်တော်တို့ဘက်ကလည်းကောင်းတဲ့သူတွေဖြစ်ချရမှာဖြစ်ပြီးကျွန်တော်တို့ကောင်းဝင်ယုံကြည်စုဆောင်ရှောက်နေရတဲ့သူတွေပေါ်မှာလည်းကောင်းတဲ့သူတွေပဲဖြစ်ဖို့ရန်အတွက်ပြန်လည်ပြီးတော့မှဖိတ်ခေါ်နေပါတယ်ဒီအတွက်လိုအပ်တဲ့ခွန်အားကျေးဇူးတော်တွေကိုကောင်းသောသူတွေရှိစီမှာစုကျေးဇူးတော်တောင်းခံသွားကြပါစို့ Thank you.
virus ka yoga so kala de chao lo nai yu su bu so yan pu yan min chi ma tai twon no so tha do su dao mit ta dutiya a bo khmi ro ta ro ta shin no winyin no i nam ro myan ni amen u phya yi ta shin no me ro me ro yi aga kwe ko ya yu yan alin myan yao shi la ja ba di लेशी จงตุ่ยเนียดอกะโยคาเบซูจีจ่ายอกนี่จิงกะวาตวันลงดีกะโยคาเบซูจีอีตากอกเนซูหยิงเสี่ยเมียจีซูนี่จิงไหนพะย้าอีเมโรเล่ผิดปีจนตุ่ยอีเมโรเล่ผิดตออมิเมโรทันตุชิงกะลากาเมโรอีซ้องชอกกากวยมุโกชาพวยันยอกสีลาบาดี กัญญาสินมาริยาอีโคโรนาไวรัสกะโยคาเบซูจีอะเลတွင်กูยาเมဖြစ်နေရသောကျွန်တော်တို့အားမေရောဤတနာကျင်နာသောမျက်စီရောကိုလှည့်ကြည့်တော်မူပါဤကယောဂါဆွေးကပ်ခံစားပြီးကွေလွန်သွားကြသောမိမိတို့ဤဆွေမျိုးသားချင်းများတွင်ဝန်းနေပူဆွေးသူများကိုအားပေးနှစ်သိမ့်တော်မူပါ ပြင်းထန်သောလကောင်းတို့၏ခံစားကြည်ကွေးမှုများကိုတင်မုန်းချေကူစားမေ့ပြောင်နိုင်စေတော်မူပါယောဂခံစားနေရသောမိမိတို့၏ဆွေမျိုးသားချင်းများအားပြုစုစောင့်ရှောက်နေသူများယောဂဆက်လက်မပြန့်ပွားရန်ရည်ရွယ်၍၎င်းတို့အနီးပါးသို့မတွားရောက်နိုင်သူတို့၏အနီးပါးတွင်ရှိနေပေတော်မူပါ မေယီယာသောအနာကကယောဂါဆူကြီးအလွန်တွင်ကျုံလာမိစီးပွားရေးမတည်ငြိမ်မှုအလုတ်ကန်ခက်ခဲမှုများကြောင့်မျှော်လင့်ချက်ပြောက်လို့နိဗ္ဗာန်ဖြစ်နေသောသူများအားမျှော်လင့်ချက်များဖြင့်ဖြည့်တင်းပေးတော်မူပါ ဤပြင်းထန်လာသောကယောဂါဘီဇိုကြီးအမြန်အဆုံးသက်သွား၍မျှော်လင့်ခြင်းနှင့်ညီသက်ခြင်းအာယုံဦးအသည်အမြန်ဆုံးရောက်ရှိလာစေတော်မူပါ။ကာနာမြို့လက်ထက်ပွေး၌အမိမေရောဤသားတော်အားရှောက်တင်ခဲ့တကယ်သို့ယခုလည်းမေရောဤသားတော်ထံရှောက်တင်ပေးတော်မူပါ။ ဤကယောဂါဆူကြီးကူးစက်ခန်းစားရသောမိသားစုများယောဂါခန်းစားနေရသူများသည်နှစ်သိမ့်ခြင်းကိုခန်းစားရစေတော်မူပါ၎င်းတို့၏စိတ်နှလုံးသည်လည်းယုံကြည်မှုနှင့်အားကိုးမှုကိုခံယူရန်အသင့်ပွင့်နေစေတော်မူပါယခုကဲ့သို့အရေးပေါ်ကာလ၌ရှည်တမ်းမှနေ၍မိမိတို့၏အသက်ကိုယ်ပင်မငယ်ပဲယောဂါခန်းစားနေရသောလူနာများ၏အသက်ကိုကယ်တင်နိုင်ရန် လူနာများကိုအနိကံစောင့်ရှောက်ကုသပေးနေကြသောဆရာဝန်များ၊သူနာပြုများ၊ကျမ်းမာရေးဝန်ထမ်းများ၊လူမှုဝန်ထမ်းလှုပ်သားကြီးများအားကာကွယ်ပေးတော်မူပါ။ လကောင်းတို့အားလူအပ်တော်ကာယအင်းအားရေရောမှုကျမ်းမာတန်ဆွမ်းခြင်းကောင်းကြီးများကိုပေးသနာတော်မူပါယောဂါခန်းစားနေရသောသူများအားနိမအားညမအားအနိကပြုစုနေရသူများဤဝင်ကလေးတရားတော်လာကျင့်စဉ်အတိုင်းလူနာတို့၏ဝိညာဉ်ရေးဝတ္တရားများကိုဖြည့်ဆည်းပေးရန် အခုအညီလိုအပ်သူများကိုအားပေးနှစ်သိမ့်ရန်လူနာများနှင့်တွေ့ဆုံသွားလာနေရသောရဟန်းတော်များ၏အနီးပါး၌ရှိနေပေတော်မူပါ ၎င်းတို့၏သူတည်တနာလုပ်ငန်းများမှာဤယောဂါပိုးကိုကာကွယ်ကုသပျောက်ကင်းနိုင်သောအစွမ်းထက်သည့်စေဝါများအမြန်ဆုံးတီထွင်ဖော်ဆက်နိုင်စေတော်မူပါနိုင်ငံခေါင်းဆောင်များကိုလည်းကောင်းချီးပေး၍ညံအမျှော်အမြင့်ကြီးစွာဖြင့်အခြေခံလိုအပ်ချက်များကိုလည်းဖြည့်ဆည်းပံ့ပိုးပေးနိုင်တကယ်သို့မိမိတို့ပြည်သူများကျုံလာနိုင်ပွဲရှိသော လူမှုရေးစီးပွားရေးအခက်အခဲများကိုလည်းရည်တူရည်ရှိအမြင့်များစွာဖြင့်ပူပေါင်းလှုပ်ဆောင်သင့်သောသူများနှင့်ပူပေါင်း၍ကြိုတင်ပြင်ဆင်ထားနိုင်စေတော်မူပါ
อลนตันศีลเจรหมู่ดอมเมรจนตรุอิออตปันสิกโกนูถาลาซีรหมู่บาสิลเนเมียทุ่งหลุยองชาหวยอเมอซุนเมียยะอยู่จินเวอยู่จินเพียงနိုင်ငံบันดาโกมลุอัพเผ่ผ่องตีณีดีอติเมียยาศีลาซีรหมู่บา สิลเนเมียเวยูสุจองจินเพียงสิมีเมียปูมูตอกหลองลาซียงตาชีดีโกติชีลาซีเลทูสิมีอิอนิจจาอายุงโกอนาคตไหนอเปโตชวนเนปะเปี่ยวตวออลุซองมีนีลันเมียโกแลตรีตอลุซองตัสซีรหมู่มา ชิพเวดอมเมโรจนุดูดีอลนจีมาดอมีดาสุจิตะคูอีมีดาสุเวเมียผิดดีโกติชิลาซีรอมูบาจนุดูอีตุยโตตาสะชิงโกเลอติชีซีรอมูบางีโกยินสิดันอตุเมียเวคันทันดีสิดะเพียงวินปิณีโตชุตรวยมูซินเยมวยติมูโก ပေါ်ပါရောကြသွားအောင်လှူဆောင်နိုင်ကြမည်ဖြစ်ပါသည်။ရှင်ကြည်ခြင်း၌အာကောင်းလာစီတော်မူပါ။အစီခံခြင်း၌ဇွင်အားထက်တန်စီတော်မူပါ။ဆုတောင်းခြင်း၌တည်ကြည်ခိုင်မြဲစီတော်မူပါ။ဥမာရိယာနှွမ်း၏ညှိုးငယ်သူတို့၏နှစ်သိမ့်ရာအတိတုခအမျိုးမျိုးသိမ့်ရောက်နေသောမေရော့သားသမီးတို့ကိုထွေးပိုက်တော်မူပါ။ဖျားသခင်သည် သူ၏အာကြီးသောလက်တော်ကိုစံတန်းလျက်ဤလက်ရှိကြုံတွေ့ခံစားနေရသောယောဂကဆူကြီးမှာအမြင့်ဆုံးကင်းဝေးငြိမ့်စေရန်ထပ်ဆင့်ဆူတောင်းပေးတော်မူပါ။ဤသို့ဖြင့်ဘဝသည်တည်ငြိမ်အေးချမ်းစွာဖြင့်ပုံမှန်အခြေအနေသို့ပြန်လည်ရောက်ရှိသွားပါလိမ့်မည်။ ကျွန်တော်တို့ဤလန်ခီး၌ကေတင်ခြင်းနှင့်မျှော်လင့်ခြင်းအဖြစ်ထွန်းလင်းတောက်ပလျက်ရှိသောအသင်အားကျွန်တော်တို့ကိုယ်ကိုအနံပါသည်။အိုတနာတတ်သောအိုချစ်ဖွယ်သောအိုချုံမြင့်သောကညာမာရီယာအာမင်ခမီးတော်တားတော်တရှင်သောဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင် ရှင် Radio Veritas Asia အာရှတမတရားအတံမြင့်ဌာနမြန်မာဘာသာစီစဉ်ရဲ့နေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှာမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။